no trap, ain't no bed, you eat my baby pee, yeza dia go, you eat my baby pee, nolia, adiga, yan yu trouble, the malo, damn the kushiraga, yan yu ma trouble, malo, usura, la surole, oh, never paro, tigong shubio, or shiame, for non go luja to jat, toedore, tame you baby pee, sura, oh, the truria le biore, noli, oh, lara, may, nyasa kere bono, malara may, eh, yama kere little. ไอ้น้องแม่ยุ้ยเฉยมั้ยส่วนเจอล่ะว่าโหสรตะชู่เนี่ยบอกเลยสกบงอะยินว่าสกบงป่ะเนาะลาดาแม่ญาสาแค่เลยไลค์อะกูคิดมามลาดาแม่ญามาแค่มั้ยอะแล้วตลอดอะแล้วตลอดสุดเลยเออดาแม่ตะคู่ชื่อน่ะเนาะเลยอ่ะเนาะแต่กูอัตตัจี้ได้ยောက်จ๋าดิโปปิ๊ดแล้วใส่ဝင်ซ่าเลยบ่าวสรกูแท้กูอัตตัจี้ได้เฉิงจ๋ากูลั้นปะไหนเนี่ยตนเต็มไปไหนเนี่ยซ้อมมาไปไหนเนี่ยป่ะเนาะลาดามลาดาได้สายกูบอกมาจินน่ะมั้ยกูบ
ရမှာပေါ့ပြီးနောက်ထပ်တစ်ခုရှိရမလာတော့မချောတော့ဆိုဒီခေတ်ကတ мян နောက်ပါတော့လည်းများတယ်လीเนาะခေတ်ခေတ်စကဘောအရာဆိုရင်အခုလက်တလောမဆိုဘယ်လိုဖြစ်နေလဲဆိုတော့ဟိုကံကုံလို့ဝေးကြတာမဟုတ်တော့ဘူးခြံခုံလို့ဝေးကြတဲ့ခေတ်တွေဖြစ်နေဆိုတော့ဟိုခြံမခုံတော့အောင်လို့လည်းလှုပ်အောင်ပဲသိရမလားမင်းကလေးတိုင်းကဆိုချင်တယ်နွဲ့ချင်တယ်ကိုချစ်တဲ့ယောက်ျားလေးအပေါ်မှာတီတီတတလေးပြောချင်တယ်ဒါပေမဲ့တခုရှိတာကဟိုနောနာရောက်လာတဲ့လူတိုင်းလိုလိုကအစိုးနဲ့မခံတလို့ပဲကိုကပဲပြန်ပြီးတော့ချော့နေရတာမျိုးဆိုးတဲ့တာနည်းနည်းတော့ပဲကောင်းပါတယ်အများကြီးကြတော့လဲဟုတ်ကို investment ပို့လို့ဖြစ်တယ်ဘာလို့လဲဆိုတော့ကိုလာအောင်နေတယ်စိတ်ချမ်းသာအောင်နေတယ်ကျန်းမာအောင်နေတယ်ဘာလို့လဲဆိုတော့ဟိုမင်းကလေးတယောက်မလာတော့ဘူးဆိုရင်ဟိုယောက်ျားလေးပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်ဟိုကထားချင်းခံရမယ်လीအဲ့တော့ကိုလာအောင်နေတယ်ပို့ပြီးတော့ဂျမ်းမအောင်နေတယ်အလုပ်တွေပို့လုပ်တယ်ပတ်စံများရှာတယ်ဟိုအလုပ်လေးပဲ life လေးကို AC လေးပဲပေါ့ဟုတ်အဓိကမိန်းကလေးတယောက်ကလာနေရင်ကိုနှစ်ပေးနာမှာယောက်ျားလေးတွေကဝိုင်းဝိုင်းလဲနေမှာပဲအဲ့ဆိုတော့အဓိကအသေးကွဲတာပဲဖြစ်ဖြစ်အထီးကျန်တာပဲဖြစ်ဖြစ်ချစ်တူကပြစ်သွားတာပဲဖြစ်ဖြစ်ကို investment ပို့လုပ်ပါပို့လာအောင်နေပါပို့ဂျမ်းမအောင်နေပါပို့ဂျမ်းမနေရယ်ပို့လာနေတယ်ဆိုတဲ့အချိန်ကျရင်ကိုနှစ်ပေးနာမှာအလုံးလုံးနဲ့1 go သွားတယ်မလား2 come 3 ready ဖြစ်လာလိမ့်မယ်အဲ့ဆိုတော့ AC ပဲဟုတ် interview တခုမှတော့ဖြည့်တယ်လို့ပဲယောက်ျားတွေကကလေးနဲ့တူတယ်အဲ့ဆိုတော့ကလေးမထိနိုင်သေးဘူးယောက်ျားယူဖို့စီစဉ်မရှိသေးဘူး